တကယ်ဘယ်ကုသိုလ်အများကြီးရမယ်အလုပ်ပေါ့ဟုတ်ကဲ့ဆိုဒီလမ်းကလူတိုင်းသွားလာတာလေလမ်းကသွားလာနေတယ်လမ်းမကောင်းဆိုလို့ရှင်ကိုသွားရလာတဲ့လူကလည်းအဆင်မပြေဘူးဟိုကျမ်းမာကြီးပဲဖြစ်ဖြစ်ဘာပဲအဓိကတော့ကျမ်းမာကြီးပေါ့လမ်းဘတ်ဆက်သွေးကောင်းတယ်ဆိုရင်ဟိုကျမ်းမာကြီးအခုခုဖြစ်လို့ရှင်အလွယ်ကူအမြန်သွားနိုင်တာပေါ့ဒါလမ်းမကောင်းဆိုရင်ဟိုသွားလာတာခက်ခဲတော့အချိန်အသက်အန္တရာယ်ဟာဆုံးရတဲ့အရာကြီးရှိလို့ရှင်တော့အဆင်မပြေဘူးလမ်းဘတ်ဆက်သွေးကောင်းတော့သွားလာပို့ပြီးတော့ခီးတွင်တာပေါ့လုံးဖြစ်တာဒီတရားမျိုးတော့အောင်ဝန်တာပေါ့ဒီလေးသူတို့နည်းနည်းကြည့်တာပေါ့ကြာအခုလိုတံရလေးတွေလည်းရိုက်လာတဲ့ကြာအခုတော့ဟောအချင်းကြီးတို့ဘောနာကျွန်တော်တို့ဒီလေးကိုတို့ရဲ့ကြောင်ညာကားကြီးနဲ့ကျွန်တော်တို့လည်းပဲအဲတောင်းနေတဲ့နေရာလေးတောင်းပြီးတော့အခုတနေ့နေရာကြီးလေးပြည်ပြီးတော့မိမိကြောင်မဝါကြီးလို့ချီကြခဲ့တာလေးကိုနာကြောလာပါခင်ဗျာနောက်တစ်ချိန်ဟုတ်ပြီဒီတစ်ချိန်ပြီးပြီဟဲ့ဒီချိန်ကြတော့မယ်တစ်ချိန်ကြံနေတဲ့တစ်ချိန်โอเคဟုတ်ပြီကဲသမီးလေးအခုလိုကြတော့ရတဲ့အတွက်ကျမ်းမာကျမ်းသာကောင်းသောလူဝင်ဆန္ဒတွေပြီးပါစေမိဘနဲ့တိုင်းပြည်လူမျိုးအားကိုးအားထားတဲ့သမီးအလေးမလေးဖြစ်ပါစေဗျာမမီးတိုက်တဲ့တူတူရမီလို့ချက်ကိုကိုက်မမီးပါရဲ့ပါလို့တူတူရမီလို့ပြောပါလားခင်ဗျာခင်ဗျာအခုလိုရလာဖို့လဲရှိရတဲ့ကျွန်တော်အခုတင်ညာပါရယ်ကျွန်တော်ဟိုအငိုင်းတော့မအောင်ဘူးတော့ဘူးဒီဓမ္မလာရဲ့ကြာလေးတော့တင်းတင်းတော့လို့ကျွန်တော်အဲဒီတက်လာရလေးကျွန်တော်တင်းတင်းတော့ဒီကတော့လေးနဲ့ပြည့်ရကျွန်တော်တခုဒီဟိုအခုတက်လာတဲ့ဥစ္စာတွေကဒီမှာလည်းအားလုံးဒီတိတ်တဲ့ကိုချင်းနဲ့ပြေးအောင်နော်ဒီဘယ်လိုပါပြီးတော့ချက်ရလဲလက်ဆောင်လေးပြေးခြင်းကျွန်တော်အားလုံးကျွန်တော်တို့တက်ဟုတ်တယ်မြေလောက်တော့သူအဲဘလော့လူဖုန်းလဲတော့အမီလေးအခုလောက်တဲ့ဟာကျတော့လည်းပဲကိုယ်လည်းဝမ်းတော့ဝမ်းသာတာပေါ့နော်ဘာလို့ကြောင်းနေလဲအော်ငါတကယ်အရင်ကလည်းတော့ကောင်းတာလေပြီးဝမ်းသာတာပေါ့ဟုတ်ပြီအော်များတော့ပါလေဟိုကျွန်တော်ရွာထဲမှာပဲနည်းနည်းကြားလေးတွေနဲ့ဟိုကြည့်နေရလေးတော့ကျွန်တော်ဟိုဒီလိုဟိုအုတ်ကျွက်လည်းလူတော့မရတော့နော်ရာသီအနေနဲ့အဲကျွန်တော်လိုက်ချိပြီးပြီးတာပြီးသွားလာတာလေဘွက်ဒီနေမလို့တိုင်းနေဘွက်ဒီနေတော့လေတော့လာလို့မကောင်းတော့အဲ့ဒါလေးကျွန်တော်တို့ဟောပြီးလိုက်ပုံကျိုးတွေပြည့်နေရတော့လည်းပဲဟိုအကောင်အပြည့်တော့မရဘူးပေါ့နော်ဒီသူ့အတင်းလေတော့လည်းပတ်တော့လို့တော့မောင်းလို့တော့လာလို့ကောင်းပါဘူးသမီးလေးနဲ့ကျွန်တော်အားပေးနေတဲ့မိဘပြည်သူသမီးလေးရဲ့ fan တွေရောကျွန်တော်ရဲ့ fan တွေရောကျွန်တော်တို့ရှိမှအမားလေးတွေတစုံတရာလောဘချတဲ့ကြီးရှင်နားလည်းပြန်လုံပေးပါလို့ပြီးတော့သမီးလေးကိုဒီပြည်သက်ကြီးလက်ထက်အပ်ထားပါတယ်လို့